အားလည်းရဲ့စနေနေ့မှာတော့ရန်ကုန်တရိတ်ဆန်ဥယျာဉ်ဟာပျော်ပွဲရွှင်ပွဲပြပွဲနဲ့အထူးဆေးရောင်းပွဲတွေလည်းရှိလာကြောင်းလာရောက်ပန်းဖြေလေပတ်သူတွေဟာပုံမှန်နေ့တွေထက်များပြားနေပါတယ်။ရန်ကုန်တရိတ်ဆန်ဥယျာဉ်ဟာလာမယ့်ဇန်နဝါရီလ23ရက်နေ့မှာ132ပြည်တော်မှာမူပျော်ပွဲရွှင်ပွဲနဲ့ဆေးရောင်းပွဲကိုဇန်နဝါရီလ22ရက်နေ့ကစပြီးငါးရက်တာကျင်းပမှာပါ။ ဒီနေ့ပထမဆုံးဝင်ရောက်ခဲ့တဲ့ဆယ်ဦးကိုလက်ဆောင်တွေပေးခဲ့သလိုဇန်နဝါရီလ125ရက်နေ့မှာလည်း135ရောက်မြောက်ဝင်ရောက်လေပတ်သူကိုလည်းလက်ဆောင်ပေးသွားအောင်မှာဖြစ်ပါတယ်။ရန်ကုန်တရိတ်ဆန်ဥယျာဉ်134ပြည့်မွေးနေ့ကစလို့ချူးစုဟန်ဂါရန်ဘစ်စနက်ယူနစ်ကတာဝန်ယူဆောင်ရွက်ခဲ့တာပါ။အရင်စီစဉ်ဆောင်ရွက်ခဲ့တာထက်ပိုပြီးကောင်းအောင်လုပ်ဆောင်နိုင်လို့ကျေနပ်နေသူကတော့ကိုမျ
ဲ့တုန်းကတနည်းထက်တနည်းပို့ပြီးတော့ဟိုအားရကျင်နေမှုရှိပါတယ်ဗျာကျွန်တော်တို့အနေနဲ့131နှစ်ပြည့်ပွဲကိုလည်းလာစေခြင်းနဲ့ပွဲပြီးသွားတဲ့အချိန်မှာလည်းကျွန်တော်တို့အချိန်မီမီလာရောက်လည်ပဲစီခြင်းတယ်ပေါ့ဗျာလာပြီးွားရင်လာရင်အလဟတ်တော့မလာစေခြင်းဘူးပေါ့ပြန်ွားရင်တစ်ခုခုပြန်ယူသွားစီခြင်းတယ်ပေါ့ကျွန်တော်တို့တစ်ခုခုသာပေါ့ကျွန်တော်တို့သူ့ရဲ့အသိဉာဏ်ထဲမှာပေါ့သူမသိသေးတဲ့အကြောင်းအရာလေးတွေထပ်တိုးပြီးတော့ယူသွားစီခြင်းတယ်ကလေးတွေနဲ့ကျောင်းသားတွေအတွက်တရိတ်ဆန်တွေရဲ့သဘာဝကိုအသိပညာပေးဖို့ရှိတယ်လို့ဒေါက်တာခင်စိန်ဝင်းကဆိုပါတယ်။အဓိကကတော့ကလေးတွေကိုကျမတို့ဌာနတော့ဒီတရိတ်ဆန်တွေတော်ရင်တရိတ်ဆန်တွေပတ်သက်ပြီးတော့ပညာပေးအသိပညာပေးချင်တာပေါ့နော်။သူတို့တော်ရင်တရိတ်ဆန်တွေကိုဟိုချစ်ခင်ယုံမြင်မကောက်ပေါ့နော်။ချစ်ခင်တတ်ရမယ်ပြီးတော့ထိမ့်သိမ့်ကောက်ွက်တတ်ဖို့လူငယ်ရွယ်တဲ့အချိန်ကစပြီးတော့သူတို့သိနာလေမှဆင့်ရှောက်မှဒီကမ္ဘာလောကကြီးမှာဒီသားလှပတဲ့ကမ္ဘာကြီးဖြစ်ဖို့အတွက်ကလေးတွေပေါ်မှာလည်းဦးတည်ရပေါ့နော်။သူတို့တရိတ်ဆန်တွေကသူတို့သားတစ်ဖြစ်ဖြစ်နဲ့မျိုးတုံးကမရှိတော့လို့ရှင်ဒီကမ္ဘာမှာသူတို့ရဲ့ဂေဟာစနစ်ကလည်း balance မဖြစ်တော့ပေါ့နော်။မဖြစ်လို့ရှင်ဒီကမ္ဘာကြီးကလည်းပြောင်းလဲမှုတွေမျိုးစုံကြုံလာမယ်ဆိုတော့ဒါတွေကိုနားလည်ဖို့ဆိုတာဘာပြောကလေးတွေအကြောင်းအရာတွေပေါ်မှာအရေးကြီးပါတယ်။အဲဒါကြောင့်ဒါလေးတွေရောအမြဲတမ်းသူတို့ကိုပြောပြတယ်။နောက်တစ်ခါကလည်းဟိုလိုပန်ဖလက်လိုစာဆောင်လေးပေါ့နော်။အဲ့လိုသူတို့ဘူးဘူးကနေပတ်သက်တဲ့စာဆောင်ကိုထုတ်ပြောလဲဒီ education ဌာနအောင်ဖြစ်ပါဝေးဝေးဖတ်ပြောလဲဆောင်ရွက်ပါလေ။တားဖြစ်သူကိုလိုက်ပို့ပေးတဲ့မငိမ့်နှင်းနှင်းသူကတော့တန်ရှင်းမှုအားနည်းနေတယ်လို့သုံးသပ်ခဲ့ပါတယ်။မတော်ငယ်တော့ပုံနဲ့တော့တော်တော်လေးတော့နေနေကြွာသွားတာပေါ့နော်ဟိုလူတွေရောက်တော့လည်းငဲသွားလို့လားတော့မသိအကောင်လိမ့်ဆန်လေးလည်းငဲသွားတယ်အရှင်းမှုလို့ဘာလို့လဲငဲသွားလားလို့အဲ့လိုမျိုးတော့ထင်မိပါတယ်လိမ့်ဆန်လေးလည်းပို့ပြီးတော့များအောင်နောက်ပြီးတော့ဟိုလူရောက်တော့ငဲသွားပေါ့အကောင်ငဲသွားတဲ့အတွက်ကြောင့်လူရောက်တော့ငဲသွားတယ်ငဲသွားတဲ့အတွက်ကြောင့်ကျန်တဲ့လိမ့်ဆန်လေးကိုစာကျွေးဖို့လို့ဘာလို့ဖန်ွေလည်းငဲသွားတာပေါ့နော်အဲ့တော့ကြောင့်ပို့ပြီးတော့နှာပါစီကောင်းလို့လို့ရှိရင်လူတွေပို့လာမယ်ပို့ပြီးတော့ဝင်းဝင်းလေးရတဲ့အတွက်ကြောင့်လိမ့်ဆန်လေးလည်းစိုးစိုးပြပြလက်လက်ပါပါလေးဖြစ်မှာပေါ့နော်အဲ့လိုမျိုးလေးဖြစ်စေချင်ပါတယ်ရန်ကုန်တရိတ်ဆန်ဥယျာဉ်ကိုလာရောက်လေပတ်သူတွေရဲ့မှတ်ချက်တွေကတော့ကောင်းပါအရင်ကတည်းကောင်းနေလဲပို့ဆောင်လာလို့ထင်တယ်တန်ရှင်းပို့လို့တင်တယ်လို့ထင်တယ်အမှန်လားနော်ဒီနေ့တဏ္ဍာရောက်အကုန်ကောင်းတယ်အရေးကြီးကောင်းတယ်ဟုတ်ပါတယ်အဖက်ဘက်ကပြည်စုံပါတယ်လူတွေလူတွေရောမရှိဘူးပေါ့အဲ့လိုပဲပြောအောင်ပေါ့တရားရှင်းနေတော့လဲလာလို့ပါနေရ